တရားနာရအောင်ဒီနေ့သာသနာတော်နှစ်1569ခုနှစ်ကိုဇာတကရီ1386ခုနှစ်ကဆောင်လာဇန်လေးရက်ခရစ်နှစ်2024ခုနှစ်မေလ17ရက်စနေနေ့ရန်ကုန်တိုင်းဒေသကြီးလက်ကုမြို့နယ်အမြန်လမ်း9ဘိုင်း6ဘလုံးပန်းရှိတဲ့ရတနာအောင်ကျောင်းလိုက်တွင်ပါစဉ်တို့ကြောင့်ပါမိတိုင်းဒီလူတွေရက်စက်ပြီးလူနဲ့ပတ်သက်ပြီးတော့ဆောင်းရှိတဲ့မြတ်တောက်ပန်တူတန်းတဲ့ကုသိုလ်ဒီဒီတဲ့သာသနာ့ဝင်ဒီလရှင်ဖြစ်ခံယူတဲ့ကုသိုလ်ဒီနေဆုံးစက္ကတူတန်းတဲ့ကုသိုလ်ဒီဒီကုသိုလ်ဒီပြုရတဲ့အပ္ပတောမိဘများထိတ်ထားပြီးတော့ဘုရားသခင်ရံရကကြီးဖြစ်တဲ့တကကြီးဝင်တန်းဘုရားသခင်ရံမိုင်ဖြစ်တဲ့တမိုင်းတော်ခင်မောမောသမီးလေးများဖြစ်ကြတဲ့မအီတန်တာဆွေမပူပြေဆောင်ဝင်တန်းမရှင်တူတူထုံးလို့ခေါ်တဲ့ဆရာလေးမဝရညာကြီးမိသားစုရိယကုလိုပြုလုပ်တဲ့ကုသိုလ်ပွဲမှာဒီကုသိုလ်တွေကိုအစဉ်တို့ရည်စဲတောင်းချညာပြီးဝေးပြင်းပြင်းရည်စဲမချမီတရားစကားနဲ့တင်ငယ်ဟောကြားတတ်ကြရအောင်ဥစဉ်ပါများပြောပြခြင်းလဲဆိုရင်ပိုးဆွဲအောင်ပိုးငါးပါးနဲ့ဒီနေ့ဒီလိုကောင်းစီနေပြီတော့တရားနာကြရအောင်နော်ဥစဉ်တော်သာသနာတော်ကမြတ်စွာဘုရားဟောထားတဲ့ဘူငါးပါးဆိုတာရှိပလံဘူစရာပလံဆိုတဲ့စကားလုံးအနေနဲ့ပလံဆိုတာခွန်အားလို့ဒီပေးရပလံဆိုခွန်အားတဲ့နော်လူတယောက်ခွန်အားရှိပြီဆိုလို့ရှိရင်လှုပ်ရှင်တဲ့ကိစ္စတွေအဆင်ပြေခွန်အားမရှိရင်လှုပ်ရှင်တဲ့ကိစ္စတွေအဆင်မပြေဆိုကြပါစို့ခန္ဓာပလံခန္ဓာဒီဟုသောခွန်အားပစ္စည်းလေးတစ်ခုကိုမားလိုက်မယ်ပစ္စည်းလေးတစ်ခုကိုသဲမယ်ဆိုကြပါစို့ပန်းလေးလှုပ်မယ်ပန်းလေးဝယ်မယ်ပန်းလေးမားဖို့အတွက်ခုမှခွန်အားမရှိဘူးဆိုအဆင်မပြေပစ္စည်းလေးတစ်ခုမားမယ်မားဖို့အတွက်ခုမှခွန်အားမရှိဘူးဆိုအဆင်မပြေတခါတခါကျမရင်းမြတ်မြင့်ညွတ်ပြီဆိုလို့ရှိရင်ကိုယ့်လက်ကိုမားရတာတော်တော်လေးနော်တချို့လူကြီးတွေများဒီလက်ကလေးကိုတစ်စောင်တစ်ယောက်ကကိုပြီးမားပြီးရတယ်နော်အဲ့ဒါခွန်အားမရှိတော့ကာယခွန်အားနဲ့ကြမ္မာကြီးကောင်းတော်မှာဒီခွန်အားပြန်ပြီးတော့ရှာတာဆိုတော့လောကီမှာလည်းကာယတည်းဟူသောခွန်အားရှိရင်လုပ်ချင်တဲ့ကိစ္စအဆင်ပြေအဲ့လိုကာယခွန်အားရှိတယ်လို့ညာနာခွန်အားလည်းရှိလို့လို့တယ်ညာနာခွန်အားရှိတဲ့သူကလောကီအတွက်ဇီဝတုတ္တေမဲ့ဇီဝကိစ္စလူမွေးကိစ္စကြမ္မာကြီးကိစ္စတရားဘဝနာအထုတ်တဲ့အခါမှာလည်းအဲ့ဒီညာနာခွန်အားရှိတဲ့သူမှပို့ပြီးတော့အစဉ်ပြေတရားသူတည်သူတွေရတဲ့အထင်အထောက်ပံ့ဖြစ်တယ်လို့ဒီလိုမျိုးဆုံးပြန်မြင်အဲ့ဒီခွန်အားပါရင်လည်းဆိုရင်ခွန်အား၅ပါးပလ၅ပါးပေါ့တပတ်တတားတဲ့ယုံကြည်ချက်ယုံကြည်ချက်ရှိရယုံကြည်ချက်ရှိရှိနဲ့လုံလုံစီပွားရေးဆောင်ရွက်တဲ့လူယုံကြည်ချက်ပြည့်နဲ့လုံလုံတရားအထုတ်တဲ့ယုံကြည်ချက်ပြည့်နဲ့လုံလုံယုံကြည်ချက်မှမရှိဘာမှအစဉ်မပြေဘာရောမှာကိုကိုကိုရောမာဒီလို့လို့ဖြစ်တယ်ဖြစ်ကိုဖြစ်ရမယ်ဆိုပြီးတော့ယုံကြည်ခြင်းဖြစ်တယ်အလုံးလုံးပါဆိုကြပါစို့သတိဝရညာနည်းဆရာလေးဝရညာညာလူနာမည်ရှင်သူတုထုံးသမီးလေးရင်သူတုထုံးသာသနာ့ဘဝဒီလရှိပြီခိုင်းမလို့မယ်ဖြစ်အောင်လုပ်မယ်ဖြစ်ကိုဖြစ်တယ်နာဖြစ်သွားတယ်ပေါ့အဲဒီတိုင်းဝင်နေအောင်လည်းဖြစ်ဘူးလေဥစဉ်တို့ခဏခဏပြောနေပြောလဲရှိတယ်သွင်းပဲပြောင်းရင်ဘလုံးမှဆင်မပြေဘူးသွင်းပဲပြောင်းပြီးတော့နောက်ကအကျင့်အပါမှာတနေ့တည်းပြန်ပြန်စားလေးညွန့်မယ်မေတ္တာသုံးပဋ္ဌာန်းစသည်ဖြင့်ပြန်စားလေးညွန့်ဝေယဝိဇ္ဇာလေးတနေ့တည်းဆောင်ရွက်မယ်အများကြီးတော့ဟုတ်ဘူးပေါ့ကိုလုံးနိုင်တော့ပေါ့ပြန်စားလေးညွန့်မယ်တရားထင်တယ်တမယတနားကြီးတနားကြီးထိုင်တယ်လို့တနားကြီးနဲ့ထိုင်နေလို့လည်းကောင်းတော့မထိုင်နိုင်ရင်လည်းစမင်းရရင်စမင်းနဲ့ထိုင်တယ်ဆန်ငါမင်းရရင်ဆန်ငါမင်းနဲ့ထိုင်တယ်နိုင်ဝဲရရင်နိုင်ဝဲထိုင်တယ်ဒီလိုဘာဝနာအလုပ်တွေဒါနအလုပ်သီလအလုပ်ဘာဝနာအလုပ်သီလချင်းစေတမာတိချင်းစေပညာချင်းစေအချင်းမြတ်တယ်ဒါတွေတနဲ့တည်းအယုံကြည်ခြင်းအပြည့်နဲ့လုပ်အဲ့ဒါမလုပ်ဘဲနဲ့ဒီအတိုင်းအသွင်သာပြောင်းနေတချို့တော်လဘဝတ်တဲ့အသွင်ပဲပြောင်းလိုက်တာအဲ့ဒါဒီမလုပ်ဘူးဆိုရင်ဥစဉ်တော့အားမရတချို့တော်တော်ဝါယဟန်တချို့တော်တော်ဝါသာသနာ့ဝင်ဒီလရှင်ဝေကြတဲ့သူတွေအသွေးပဲပြောင်းနေဒါကြောင့်မလုပ်ဘူးဆိုရင်အားရစရာမကောင်းဘူးတနေ့တည်းကဆန်းကောင်းမင်းရရင်ဆန်းကောင်းမင်းလုပ်တယ်နိုင်ဝဲရရင်နိုင်ဝဲလုပ်နော်အဲ့လိုလုပ်တဲ့ဆိုရင်အသွေးလည်းပြောင်းပြီးသားဖြစ်တယ်ကိုယ်လည်းကုသိုလ်ရတယ်ကိုယ်လည်းပတ်သက်ဆက်ဆက်တယ်ပြီးခင်ပါခင်နေလည်းကုသိုလ်ရတယ်မိဘလည်းကျေးဇူးဆက်ပြီးသားဖြစ်တယ်
ကျေးဇူးဆက်တကကျေးဇူးဆက်ခြင်းနဲ့မှဓမ္မနဲ့ကျေးဇူးဆက်တာအများဆုံးလို့ဘုရားရှင်မိန့်တယ်။ဒီလိုမိန့်တာဖြစ်တဲ့အတွက်တမိလေးရတမိလေးရအဖေဒီအမိဒီကိုတရားနဲ့ကျေးဇူးဆက်ပြီးသားဖြစ်တယ်နော်။တမိလာဒီလရှင်လာမွေးဖြစ်ဒီတကရင်တွေဝိုင်းဒီလိုတရားလာပြီးတော့ခုလိုနာပစ္စည်းအကြောင်းမရှိသူ့အလုပ်နဲ့သူ့အတူလုပ်နေပါနော်။ဆိုတော့ပုံမှန်လာတယ်ဆိုတော့ခုမဖြစ်မနေတမိလူနဲ့ပတ်သက်ပြီးတော့ရေစက်ချရတယ်ဆိုတရားနာပြစ်တယ်။တမိအကြောင်းပြုပြီးတော့သူတို့မှာကုသိုလ်ရဆိုတော့ပြီးမှကျေးဇူးကိုမြတ်စွာဘုရားရှင်ဒီလိုဓမ္မနဲ့ကျေးဇူးဆက်တာမြတ်ဆုံးလို့ဒီလိုဆိုတာဆိုတော့နောက်ပတ်ယုံကြည်ခြင်းတရားရှိရတို့ဘုဒ္ဓဘာသာတွေကတရားလို့ပြောလိုက်တာလေလူရတ္တနာတန်းမြင်နော်လူရတ္တနာပဲတန်းမြင်လူရတ္တနာလည်းတရားမြင်နော်ယုံကြည်ခြင်းအင်္ဂလိပ်လိုတော့ကိုဖိနေတာဆိုမှာပေါ့နော်ကိုကိုကိုယုံကြည်ခြင်းအပြစ်ရှိမှာစီးပွားရေးလုပ်ရင်ယုံကြည်ခြင်းအပြစ်နဲ့တော့မှာဖြစ်မှာတရားလို့မယုံကြည်ခြင်းအပြစ်နဲ့တော့နော်ဘာရောမလဲကိုကိုကိုယုံကြည်ရဲ့အပြစ်ရှိရကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းကျိုးဖြစ်တယ်ကံကံရဲ့အကျိုးယုံကြည်ရမယ်ယရဏသုံးပါးရဲ့ခွန်ကျေစုပြီးပါဆရာသမားတွေရဲ့ခွန်ကျေစုယုံကြည်ရမယ်နော်ယုံမှကြည်ရမယုံရင်မကြည်တပည့်တစ်စုံတစ်ယောက်ကိုယုံတယ်ဆိုကြည်တယ်မယုံရင်မကြည်တော့မတပည့်အမားတွေရှိတယ်သူတို့ယုံတယ်ဆိုတော့ကို့အမကြီးတွေယုံကို့ဖေကြီးတွေအမေကြီးယုံကို့ဆရာသမားတွေယုံတယ်ယုံရင်စိတ်ကောင်းကြည်သွားတယ်မယုံဆိုရင်အကြည့်တော့ငါသာသူ့ကိုမုတ်ကြည့်ရတာသူ့လက်ထရမုံကအကြည့်ချင်မှကြည့်မှသူ့ဘောမှာသူ့သူ့ကိုမယုံဆိုသူ့ဘောမှာလည်းအကြည့်တော့ငါကြည့်တဲ့မုံကြတာသူကစားပြီသူ့မုံကြတာငါ့ကိုအကြည့်ဒါမုတ်ကြည့်တဲ့ကိစ္စမှာနော်မယုံရင်မကြည့်တော့ဒီနေ့ကိစ္စတွေလည်းဒီတိုင်းတရားလို့အထုတ်ပြီဆိုလို့ရှိရင်ယုံသုံးယုံဖန်မယ်နောက်ပတ်တစ်ခုခုကိုယုံအောင်ခုခုကိုယုံအောင်နောက်ဆရာသမားကိုယုံအောင်ဒီစနစ်ကိုယုံအောင်ဒီစတဲ့ကဖရားကြီးဆိုတော့မဆင်အောင်မရှိဆရာသမားအလည်းကျေးဇူးတော်ရှင်မဟာဗုဒ္ဓဘုရားဆရာကြီးတို့ကျေးဇူးတော်ရှင်ဖောက်တော်ရဆရာဘုရားကြီးတို့ကျေးဇူးတော်ရှင်မအစီဆရာတော်ဘုရားကြီးတို့ကျေးဇူးတော်ရှင်ဘုဂုဆရာတော်ဘုရားကြီးတို့မြတ်စွာဘုရားရှင်ဒီစနစ်တိုင်းပြန်ဆုံးမတာဆိုတော့ဆရာသမားလည်းမယုံစရာအကြောင်းမရှိဒီစနစ်ကလည်းဖရားကြီးဆိုတော့မယုံစရာအကြောင်းမရှိကိုကိုကိုကလည်းယုံအောင်ကိုကိုကိုမှမယုံရင်ဆရာသမားဘယ်လောက်ယုံယုံအဆင်မပြေနီးစနစ်ဘယ်လောက်ယုံယုံအဆင်မပြေကိုကိုကိုယုံကြည်မှုပြည့်ရှိရဘုရားလက်ထက်ကတချို့ယန္တေဘုရားမမြင်ဘူးပဲနဲ့ကိုတရားအထုတာယန္တာဖြစ်သွားတာရှိပြီးတော့မှဘုရားပြုပြတာမာတိကမာတာဆိုတဲ့ယောက်မတက္ကမိုင်းတယောက်ယဟန်ငါးယန္တာပြီးတော့တရားချင်အဲ့လိုတရားချင်တဲ့အခါမှာရှင်ဘုရားတို့ဘာချင်တာလဲအနာဘာနာဝိနည်းထွက်တဲ့ရှိတယ်32ကုဋတာကမ္မထံစပင်မွေးခြင်းခြေသက်လက်သက်သောအည်သူအည်ပါအတအကျော်အညွန်းနှလုံးအသက်အမိအဖြစ်အဆုံးမှဦးသိမ်းအစာသည့်အစာဟောင်းအောင်းနောက်သည့်ခြေတလိပ်ကြီးတွေးချွေအစီကဲမျက်ရည်အစီကြီးတွေးနှံ့အစီချင်း32ကုဋထလာအနာခရဝရမြေဦးစီးရတဲ့အဆုံးမြောက်ဖြစ်ပြီးပြတ်တတလို့ရှိရဲ့စပင်အားလည်းမြေဦးမွေးခြင်းခြေသက်လက်သက်ဦးဘာမှမြဲတာမရှိဖြစ်ပြီးပြတ်တတလို့ရှိရဲ့တကမာကြီးကသူစီကြွလာတဲ့ညာ900ကိုဦးအရှင်ဘုရားအဲ့ဒီအချင်းအရှင်ဘုရားတို့ပဲရှုလို့ရတယ်မြို့တို့တို့မိမတွေအမျိုးသမီးတွေရှုလို့မရဘူး။အာရတာပေါ့။အမျိုးသမီးတွေလည်းရှုလို့ရတယ်လူပုဂ္ဂိုလ်တွေရှုလို့ရတယ်တပည့်တို့ရှုကြဘလို့ရှုလဲဒီလိုရှုရတယ်ဆိုပြီးညာတို့တွေကပြောပြတယ်။အဲ့တကမာကြီးကအနာဂံတည်တယ်တခါလဲသောတာပန်တည်တယ်တဂရဂံတည်တယ်အနာဂံတည်သွားတယ်။ပရစိတ်တဝိဇာသနာညာသူတို့ဘာရဲ့စိတ်ကိုလှမ်းပြီးတော့ဖတ်နိုင်တယ်တည်နိုင်တဲ့အစွမ်းရှိတယ်တကယ်ကျင့်တဲ့ကိုယ်တော်ကြီးကဘာမှမရသေးဘူးသောတပန်သက္ကရာကအနာကဘာမှဖြစ်သေးဘူးအဲ့ဒီနီးစနစ်ဘုရားလည်းမမြင်ဘူးနော်ဘုရားတရားလည်းမနာဘူးနော်အဲ့ဒီတန်ခါတော်ကြီးကအရှင်ဘုရားတို့ဘာကျင့်လဲဒါကျင့်တယ်တပည့်တော်ကျင့်လို့မရဘူးလေရတယ်ဘာကျင့်လဲဒီဟာကျင့်ဆိုပြီးတော့နီးပေးတယ်တက္ကမကြီးကတန်းပြီးတော့သောတပန်တည်သွားတယ်သက္ကရာကတည်သွားတယ်အနာကဖြစ်သွားတယ်ယန္တာဖြစ်မှုတဆင့်ပဲကျတယ်သူတို့ရဲ့စိတ်ကိုပါဖတ်နိုင်တဲ့စွမ်းအားရှိနေတော့ဩဒီတန်ခါကြီးဘာလို့နေသလဲဆိုပြီးတော့လှမ်းကြည့်ဩဆုံးလို့နေတဲ့ဆုံးကန်တယ်ဆုံးနေမှာတချို့ကိုယ်တော်တွေရဲ့လက်တော့ဟင်းနေစားကျင်တယ်တချို့အတုတ်ကလေးအချင်းတုတ်ကလေးအချင်းတုတ်လေးစီမံပြီးနောက်တော့မှယဟန်နေယန္တာဖြစ်သွားတယ်ဓမ္မကြီးကအရင်ဖြစ်သွားတယ်ဆိုတော့ပြောလို့ရဆရာသမားမယုံတဲ့ကိစ္စမရှိဘူးဤစနစ်မယုံတဲ့ကိစ္စမရှိကိုကိုကိုယုံဖို့လို့တရားဖို့ယုံမှဖြစ်စီးပွားရေးလုပ်တဲ့ဒီတိုင်းကိုကိုကိုယုံကြည်ခြင်းအပြည့်ရှိရတရားလုပ်လေကိုကိုကိုယုံကြည်ခြင်းအပြည့်ရှိရတပည့်တရားလုပ်တဲ့အခါမှာဘုရားစာပဲယွတ်ယွတ်တရားပဲရှုမှရှုမယ်။ငါလုံးရင်ဖြစ်တယ်ဆိုပြီးတော့ယုံကြည်ခြင်းအပြည့်နဲ့လုပ်။အဲ့လိုလိုအိမ်မှာရှိတဲ့ကြီးမနှစ်ယောက်ရဲ့အယဖေကြီးရဲ့မိကြီးဘာလုပ်နေလဲဉာဏ်နဲ့နှံ့ကြည့်။ဩ
တွေအိတ်နေတာပဲဟမ်သူတို့တွေစားနေတာပဲငါကြောင့်ကျော်ရည်လေးတော့လာမကပ်ဘူးပေါ့လာမင်းညာနေကြည့်လို့ရတယ်နော်ဆိုတော့ဘာမှဖုန်းတွေမက်ဆေ့ချ်တွေဗီဒီယိုပေါ်တွေတော့မလိုတော့ဘူးနော်ကိုရဲ့ညာနဲ့နန်းကြည့်လို့ရဆိုတော့ဘာဆွမ်းဆောင်ပေးတာလဲဆိုတော့တဏှာဆွမ်းဆောင်ပေးတာယုံကြည်ချက်ကဆွမ်းဆောင်ပေးတာဒါတကယ်ကျင့်တော့တကယ်ဖြစ်တာပဲဘယ်သူပဲဖြစ်ဖြစ်ယဟန်ကျင့်ယဟန်ဖြစ်တာသီလရှင်ကျင့်သီလရှင်ဖြစ်တာမျိုးသမီးကျင့်တယ်မျိုးသမီးရယုံကြည်ချက်အပြည့်နဲ့စီးပွားရေးဆိုတဲ့ယုံကြည်ချက်အပြည့်နဲ့လုပ်တရားဆိုတဲ့ယုံကြည်ချက်အပြည့်နဲ့လုပ်ယုံကြည်ချက်တရားရဲ့ဆန့်ကျင်ဘက်ကဘာလဲဆိုတော့တဏှာတရားဆန့်ကျင်ဘက်ကတဏှာနံပါတ်1တရားတည်းဟူသောခွန်အားရှိရနောက်နံပါတ်2ကဝိရိယတည်းဟူသောခွန်အားရှိရလုံးလောက်တရားဆိုတဲ့ယုံကြည်ချက်ကတော့ရှိတယ်နောက်ကလုံးလောက်ဝိရိယမပိုင်ဘူးမှအဆင်ပြေဝိရိယရှိရှိနဲ့ကြိုးစားအားထုတ်ပါရှိရှိလူကြီးတွေရဲ့လုံလဝရိယတဲ့နောက်နောက်လူငယ်တွေရဲ့လုံလဝရိယပို့ပြီးတော့အားကောင်းလာတာများလားအားနေတာများသလားဆိုရင်တခါကြီးဝန်တန်းတို့ဓမ္မကြီးဒေါက်ကျင်မမော်တို့အိမ်မှာရှိတဲ့တပီ3ယောက်ရှိတဲ့ကြည်လိုက်ပေါ့တပီ3ယောက်ရဲ့လုံလဝရိယဟာသူ့အမေဒေါက်ကျင်မမော်တဲ့ပို့တော်နေသလားဘယ်နဲ့ဆိုလဲအတင်းတူရတယ်နော်အဲ့လိုတွေဖြစ်နေသလားသုံးတက်ချင်တာဆိုတော့သတိထားကြည့်ရင်တခါကြီးဒီမိုင်းဟိုဟာတော့ကင်မမော်တို့တခါကြီးဝန်တန်းတို့လေတခါကြီးဒီမိုင်းကြီးရဲ့အဖေတွေပိုးပွားနေရတယ်ကိုတေကိုလုံးလုံးဝရိယမရှိလို့ကြိုးစားအထောက်မို့နဲလို့ဆိုအဆူခံခဲ့ရတာများတယ်နော်ရှေ့ဆရာလေးဆိုတဲ့ဒီတိုင်းအိုးမင်းတို့လုံးလုံးဝရိယနဲတာကွာကြိုးစားအထောက်တာနဲတာဆိုအလိုမကြတာအားမရဖြစ်တာများတယ်တို့ကဘုခေရောက်ဒုခေရောက်ဦးစိုးလို့ဆိုတဲ့ကြီးကျေးဇူးတော်ရှင်ပေါ့တော်ရဆရာတော်ဘုရားကြီးတို့ကျေးဇူးတော်ရှင်မိုးကုန်းဆရာမိုးကောင်းဆရာတော်ဘုရားကြီးတို့အိုးလုံးလဝရိယနေတာကွာတဒါဆိုတဲ့ယုံကြည်ချက်တည်းနေတာမင်းတို့တဒါလဲခွေးရဆရာတော်မရှိဘူးဆရာကြီးအလတ်တီဆုံးပါယုံကြည်ချက်အပြည့်နဲ့လှုပ်ဆန်းပါကျူးဆန်းဆန်းပါလုံးဝလုံးလှုပ်ကြဆန်းပါဆိုပြီးတော့ဆရာတော်ကြီးရဲ့အဲ့လိုစူတာငေါတာခံကိုရီနဲ့တနေတဲ့မြန်လှုပ်တာအဲ့ကိုရီကလူကြီးတရားရောက်ပြီးခေါင်းဆောင်တရားရောက်လာဆိုတော့ကိုတပည့်တွေအဲ့လိုပြန်ပြောနေရတယ်နော်တရားတော်တွေရှိတော့အဲ့ကုတ္တပည့်တွေရဲ့နောက်မျိုးဆက်ဘယ်သူတို့အိယထာနောက်ကြတာသာသမဟာစာသမဟာစာပြီးလုပ်လို့လုပ်ပါဟာဝေဝစာတွေဆောင်ရပါဟာဘုရားစာတွေရုပ်ပါဟာတရားတွေထိုင်ပါဟာဆိုတော့အဲ့လိုပြောနေတာနော်ဒုက္ခေကတော့လည်းအဲ့လိုပြောခံတာနောက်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 မျိုးဆက်တရားများနောက်နောက်မျိုးဆက်ယဟန်တန်ကရှိတော့ဖြစ်ဖြစ်တခါကြီးမိုင်းတွေလူပုဂ္ဂိုလ်ရှိတော့ဖြစ်ဖြစ်နောက်နောက်မျိုးဆက်နောက်နောက်မျိုးဆက်ပူပူပြီးတော့လုံလဝရိယအားကောင်းလာတာတဲ့အားနည်းလာပူတွေ့ရတယ်နော်အားနည်းလာဆိုတော့ဝရိယနဲ့တရားရုံလောက်ပဲရှိရှိနောက်ကလုံလဝရိယနဲ့ပါမှဖြစ်ဝရိယထားပြီးကြိုးစားဖို့ဘုရားရှင်ကမြတ်ကြီးရဆုံးမှာဘုရားဝါယာမိတိဝပူရီတော်နာနေတရားပူရီနာနေတရားပန္တိတော်တဲ့ကြောင့်ကြောင်းမေးမမြတ်မှန်ရင်လုံလဝရိယရှိတယ်ကြိုးစားတယ်တညာရှိဆိုရင်မပြင်းဘူးတဲ့ဒီလိုဆုံးမှာဘုရားတို့ချီးကျူးတဲ့စကားလုံးတွေထဲမှာအရဟံပုဇော်တို့ခံတယ်မူတတ်တဲ့မြတ်စွာဘုရားကိရိတာပုံပင်ကင်းစင်တော်မူတဲ့မြတ်စွာဘုရားဘဂဝါဘုန်းကြီးတဲ့မြတ်စွာဘုရားစသည်ဖြင့်ဒီလိုချီးကျူးတဲ့ကောင်တဲ့ဝီရရဲရင့်တဲ့လုံလဝရိယကြီးမားတော်မူသောမြတ်စွာဘုရားဆိုတဲ့စကားလုံးကိုကြိုက်တယ်လုံလဝရိယကြီးတယ်နမောတေဘုရားဝီရထဝိပ္ပမုတ္တတိတပ္ပတိတံပတ္တပရိပန္နောသမိတ္တသမိတရဏဘဝဆိုတာသမောတိဗုဒ္ဓဝိဒတုခန္ဓာဆိုတာတချို့ရတယ်။ဆိုတော့ဘုရားရှင်လုံးလဝရိယအလွန်ကြီးတယ်။တနည်းကို2နာရီလောက်ပဲအိပ်တယ်။သူ့အတွက်ကြိုးစားခဲ့ရတယ်ဘုရားဖြစ်အောင်လေးပြခြင်းနဲ့ကမ္ဘာတသိန်းတိတိလုပ်ခဲ့ရတာလေ။ရပိုင်ခွင့်ကြတော့40နဲ့တက်တော့အဖြစ်80ဝါတော့အဖြစ်45ဝါတယ်ဆိုတော့မတန်ဘူး။ဒီလိုဖြစ်အောင်ကြိုးစားခဲ့ရလေးပြခြင်းနဲ့ကမ္ဘာတသိန်းတိတနည်းတရက်တလတစ်နှစ်မဟုတ်ဘူး။အသင်ချီတသင်ချီတော်မူလေးတည်ခြင်းနဲ့ကဘာတသိန်းတော်ဘုရားဖြစ်အောင်ကြိုးစားခဲ့ရတယ်။ဖြစ်ပြီဆိုတော့သူ့အတွက်ကတော့ပြည့်စုံပြီတဲ့။သူများအတွက်တတ္တဝါတွေအတွက်ဝိညာဉ်တွေအတွက်ဟောဖို့ပြောဖို့ချီးချုပ်ဖို့ဆုံးမဖို့အတွက်အဲ့ဒီအချိန်လေးကုန်နေတယ်။ဘုရားရှင်တနေ့ကိုတနားရီတနားရီလောက်ပဲအလုပ်ပဲထားတယ်။အလုပ်ပဲလုပ်တယ်။လူတွေကိုချွတ်တယ်လူတွေအတွက်စဉ်းစားတယ်။နတ်တီတိရိစ္ဆာန်တီတတ္တဝါတွေအိုးလောကအတွက်ဘုရားရှင်အလုပ်လုပ်တယ်။လောကရကိုတနေ့သုံးခါသုံးခါကြည့်။လောကရကိုတနေ့ကိုကြည့်ပြီးတော့ဘုသူချေချုံမလဲတော့ချုံတယ်ဘလောင်းဝေတဲ့ဝေဝတစီချေချုံမဲ့လို့ရှင်တော့ချုံတယ်ဘလို့အနေထားပဲဖြစ်နေပါစေချုပ်ဖို့လိုအောင်တော့ချုံတယ်အဲ့လိုအလုပ်လုပ်တဲ့မြတ်စွာဘုရားလုံးဝဝိရိယကြီးမားတော်မူတဲ့မြတ်စွာဘုရားဆိုဘုရားရှင်အောင်နဲ့တက်တယ်
ဘုရားလိုဘုဂုံမျိုးမပြောနဲ့တို့တို့ဒီဘုန်းကြီးကပြင်းတာဒီသီလရှင်ကပြင်းတာအပြင်းပါဒီယောဂီကပြင်းတာဒီဝေဒီဝေဝိဇ္ဇာကပြင်းတာဒီယောက်ျားကြီးကပြင်းတာဒီမိန်းမကြီးကပြင်းတာမောဃပုရိသအချင်းကြီးယောက်ျားအချင်းကြီးမိန်းမအလကားယောက်ျားအလကားမိန်းမလို့ပြောရင်ပြင်းတာပြင်းတာပဲအဲ့လိုပြောရင်ဘယ်သူမှမခံချင်းနော်ဆိုတော့မြတ်စွာဘုရားလောကဝိရိယနဲ့ကြိုးစားအထောက်တာအလွန်နှစ်သက်တယ်ဘူဆွဲခြင်းယုံကြည်ချက်ပိုရှိလောကီယောလောကုတ္တရာဘူဆွဲခြင်းတရားသူတရားမြတ်ထင်ရခြင်းတတားဆိုတဲ့ယုံကြည်ချက်ပိုရှိတပတ်နဲ့ဝိရိယဆိုတဲ့ကြိုးစားအထောက်မှုပူရှိရကျူစာအထုံးမှုရဲ့ဆန့်ကျင်ဘက်ကကောတိဇံဆိုရယ်ပြီးမှုကိုကိုပြင်းနေတာကျူစာအထုံးနေတာပြန်တော့တာပေါ့ကြီးမြတ်သူဘုဒ္ဓမြတ်တို့ယူကြသည့်မျက်နေရာရှောင်းတခင်ခုချက်ချင်းအလျင်းမရပါများသူတို့အိတ်နေရာညအခါပင်သူမနာအမြင့်ကိုသူမြင်လို့သူအစဉ်နှစတိုးလို့ရဲ့ကျိုးကိုလေတာကြီးမြတ်တဲ့သူဘုဒ္ဓမြတ်ယူကြသည့်မျက်နေရာကြီးရင်ကျဲတဲ့မြင့်မြတ်တဲ့သူမန္တမြတ်ရတဲ့မြင့်မြတ်တဲ့အကြီးကျယ်တဲ့အောင်မြင်တဲ့နေရာဆိုတာတဲ့အခုဒကာကြီးဦးဝင်းသားတို့ဓမ္မကြီးတော်ခင်မော်တို့ကုလိုအနေထားစီပါဥစ္စာနဲ့ပတ်သက်လို့ကုလိုအနေထားဖြစ်လာတာသာမန်အဖြစ်ဖြစ်လာတာမဟုတ်ဘူးတကယ်ကြိုးစားအထုလို့ဖြစ်လာအကြိုးစားအထုလို့ဖြစ်လာတော့ကုသားလေးတွေကုကလေးတွေကုသမီးလေးတွေနော်လူနဲ့သူနဲ့တူအောင်ထားနိုင်တာနော်လူတန်းတွေလုံနိုင်တာလောကအကျိုးတွေဆောင်ရွက်နိုင်တာကိုရက်ကိုလန်းကိုမိသားစုတည်းအကျိုးတတ်နိုင်တယ်ဗျာ။ဘာသာသံတမန်အကျိုးဆောင်ရွက်နေတယ်။တာမန်အဖြစ်ရတာမျိုးမဟုတ်ဘူး။ကြိုးစားအထုတ်လို့ရတယ်နော်။ကြိုးစားအထုတ်မှုရှိရင်ဘုန်းကံရှိတယ်။ကြိုးစားအထုတ်မှုမရှိရင်ဘုန်းကံမရှိတော့ဘူး။အเจ้าမဦးစင်ဆရာလေးယောဂီလေးဦးစင်နေခဏခဏပြောတယ်ကြိုးစားအထုတ်မှုရှိရင်ဘုန်းကံရှိတယ်။ကြိုးစားအထုတ်မှုမရှိရင်ဘုန်းကံမရှိတော့ဘူး။ဒါကြောင့်ကြိုးစားအထုတ်စမ်းပါလုံးကြစမ်းပါဆိုပြီးတော့နေ့တိုင်းနေ့ပဲဦးစင်ပြောတယ်ပြောမှများတော့လည်းသူတို့နားနေတယ်ဘူးလာပြီးတင်ပါတယ်ပြောတဲ့လူတွေကြတော့မပြောချင်ဘူးတချို့လည်းတကယ်ကြိုးစားတယ်အားရချို့ကြတော့လည်းအာမင်ရဒါတော့ဘုရားလက်ထက်ကလည်းမျိုးမျိုးရှိတာနော်ဆိုတော့မြတ်စွာဘုရားလုံလဝိယချီတာအလုံးနှစ်တဲ့သူဝိဒါသုံးပါဆုံးမထားတဲ့စကားလုံးရင်အလုံးနှစ်တဲ့ဆရာကောင်းတရားမင်းမှသူ့ရဲ့သားသူ့ဝိဒါဆိုတာရှိတယ်တဲ့တရားမင်းကသူ့သားသူ့ဝိဒါကိုပါပြောလဲဆိုတော့ချက်သားသူ့ဝိဒါတဲ့ဟိုမှာအတူရာနေစစ်ချီအောင်စစ်မောင်းတန်နေနဲ့စစ်ချီတန်နေနဲ့တက်လာပြီတဲ့စစ်တရအောင်သူရတဲ့တရားနဲ့မတည့်အဲ့ဒါမင်းစစ်လက်လက်တွေပြင်ဆင်ထားဆင်းနဲ့လှုပ်ထားလို့ပြောဟုတ်ကဲ့အဖေဆိုပြီးတော့တရားမင်းအသာတူရတာဒီတိုင်းပဲပုံပုံတန်တန်နေတယ်တော့တရားမင်းနှစ်ချိန်ခေါ်ပြောတယ်ဟုတ်ကဲ့အဖေသုံးချိန်ခေါ်ပြောတယ်ဟုတ်ကဲ့အဖေဒါပဲတူတယ်အဲ့တော့တရားမင်းသောတာပန်လေတရားမင်းဘုရားကိုစိတ်တုံပုံရပါဘလို့ပြောလဲဆိုခေါ်ပြီးတော့ချက်သားသူဝိရငါပြောမယ်တဲ့ကြိုးစားအထုတ်မှုမရှိပဲနဲ့လုံးလဝိရိယမရှိပဲနဲ့ကြီးပွားတိုးတက်ချမ်းသာတဲ့နေရာအောင်မြင်တဲ့နေရာရှိသလားလဲရှိရင်မင်းရောက်အောင်တော့ငါ့အောင်လဲအဲ့ရောက်အောင်ပို့ပြီးမင်းကြိုးစားစမ်းပါကွာလုံစမ်းပါကွာဆိုပြီးတော့လည်းပြောပြရှင်ဒီစကလုံးယူပြီးတော့ချက်သားတို့ချက်တပည့်တို့တဲ့နတ်ဆိုတာဘုကံအားလျော်စွာသူတို့တွေခံစားရတာတဲ့သူတို့လုပ်တဲ့ကုသိုလ်ကံအားလျော်စွာခံစားရတဲ့နတ်တော်မှာလုံးလဝရိယတကူကျူစာအထုံးမှုရဲ့တကူစွန့်ရည်ဒီလိုပြောသေးတယ်ဆိုရင်တို့လူဘုံလူလောကဆိုတာကိုလုံးမှာကိုရတာယဟန်တည်းယဟန်ဒီယဟန်ချက်ဒီဟန်ရဒီယောက်ျားကျူစာဒီယောက်ျားရတာဒီမိမကျူစာဒီမိမရကိုလုံးမှာကိုရတဲ့လူဘုံလူလောကမှာလုံးလဝရိယမရှိဘဲနဲ့ကျူစာအထုံးမှုမရှိဘဲနဲ့ជីវ ਾਂ တုတ်တဲ့ချမ်းသာတဲ့နေရာရှိရင်ချက်သားတို့ချက်သမီးတို့မင်းတို့ရောက်အောင်သွားငါဖះလည်းရောက်အောင်ပို့ပြီးလုံးလဝိရမရှိဘဲနဲ့ကျူစာအထုတ်မှုမရှိဘဲနဲ့ကြီးွားတဲ့တူတက်တဲ့ချမ်းသာတဲ့အောင်မြင်တဲ့နေရာဆိုတာဘယ်နေရာမှမရှိဘူးလေရှိခဲ့ရင်လည်းမင်းတို့ရောက်အောင်တော့ငါဘုရားလည်းရောက်အောင်ပူပီးဆိုပြီးတော့ဘုရားရှင်အတီးလို့ဆုံးပါဆိုတော့ဝိရရှိရှိနဲ့တို့များကျူစာတင်တယ်ဝိရရဲ့ဆက်ရက်ဘက်ကကောတိဇာဆိုတဲ့ပြည်မှုဥစ္စာငယ်ငယ်ဘုကောင်းဆရာတို့ကြီးခဏခဏဆုံးပါလွန်စွာအိကျူရင်မူးလက်ထိတ်ကြောက်စိတ်တံပြင်းအပြင်းအပြင်းနောက်နေလှလျာဤကျောင်းပါကိုကြီးပွားလောကရှောင်းအပ်လာသည့်လောကယံသူချုံဦးတည်လုံးစွာအေကျူးတယ်အေကျူးတယ်အဲ့ဒါလောကရဲ့ယံသူပဲကြီးပွားတုတ်တက်ဖို့ရဲ့ယံသူရှင်မူလန်းတဲ့ရစ်နေတာမူးနေတာလန့်နေတာထိတ်နေတာနဲ့အဲ့ဒါကြီးပွားတုတ်တက်ဖို့ရဲ့ယံသူအေကျူးတဲ့တော်ဝိတ္တတို့ကိုကြိုက်ကွက်တည်လုံးစွာအေကျူးတိုက်ဆိုင်မှာပါဒီမှာရှိတဲ့အဖွဲ့တွေလုံးစွာအေကျူးရှင်မူလန်းတဲ့ရစ်နေတာမူးနေတာလန့်နေတာထိတ်နေတာကျောက်စိတ်ထံပြင်ကျောက်တဲ့စိတ်ပြင်းလန်းပြင်းထန်လို့လာလဲအဲ့ဒါကျောက်စိတ်ထံအကျောင်းကြီးသောနာလဲအဲ့ဒါကြီးဝတ်တုတ်တဲ့မွေရန်သူပဲတိတော်တယ်မသွားရုပ်တယောက်တော့မလုပ်ရဲဘူးစသည်ပေါ့နော်အ
အပြင်းအားဖြင့်ပြင်းနေတာလည်းជីវတ်တုတ်တဲ့မွေချမ်းပဲတဲ့ပြင်းတာလည်းမဟုတ်ဘူးနဲ့အဲ့ပြင်းတဲ့စိတ်ကိုထပ်ပြီးတော့အားပေးတာတော်တော်ဆိုးဆိုးဒါအငယ်မှနော်ကိုနောက်ပါအကြီးမှနေရမှာဆိုကြပါစို့အကြီးမှနေရမှာအမနောက်ပါအငယ်မှကြောင်းသွားပြီးတော့ကုသိုလ်လုပ်မယ်တလရှင်သွားစီမယ်နေရာလည်းဘူတယ်ငါလိုက်ရင်ကောင်းမလားမလိုက်ရင်ကောင်းမလားအိမ်မှာအိတ်ချန်ခဲ့လားကောင်းမလားပြင်းပါလေအိတ်ချန်ခဲ့မယ်ဆိုရင်ဒါပြင်းတဲ့စိတ်ကိုအားပေးလိုက်တယ်နာအာကိုညီမလေးတယောက်ရှိတယ်သူတိလရှင်ဘုရားငါတို့မိသားစုဆောင်ရင်လိုက်သွားမှာပေါ့ပြင်းတဲ့စိတ်ကိုတော့အာပိနေမဖြစ်ဘူးလိုက်သွားမယ်ဆိုပြီးတော့ပါလာဆိုရင်ပြင်းတဲ့စိတ်ကိုအာမပေးတာအပြင်းအာပိပြင်းတာအပြစ်မရှိဘူးတဲ့ပြင်းတဲ့စိတ်ကိုအာပိတာအပြစ်ရှိတယ်လို့ဒီလိုဆိုတယ်နော်တို့ပြင်းအဲ့ရထားမှာပြင်းရတာကွာပြင်းတယ်ထားလိုက်မယ်ဆိုရင်ပြင်းတဲ့စိတ်ကိုအာမပေးဘူးမှာဆက်ဤတာကောင်းပါလေကွာဆက်ပြင်းတာကောင်းပါလေကွာဆိုပြီးတော့အပြင်းတဲ့စိတ်ကိုအာပိတာအတော်ဆိုးတယ်အပြင်းအာပိပြင်းတာကိုအာမပေးနဲ့တဲ့ပကောင်းတဲ့စိတ်ကိုအာမပေးနဲ့လို့ဒီလိုဆိုတယ်နော်အပြင်းအာပိနှောင့်နှေးလှန်လျာနိနေကူကွင်းနဲ့လောက်တာမျိုးလဲជីវတ်တုတ်တဲ့ကွယ်ရန်သူတဲ့တရားသူတရားမြတ်ရခြင်းရဲ့ရန်သူစင်ကြဲပဲတဲ့ဆိုတော့တဏ္ဍတပြတ်လုံးလဝရိယရှိရှိနဲ့ကြိုးစားဖို့လုံးလဝရိယရဲ့စင်ကြဲပါကောတစ္ဆာဆိုတဲ့ပြည့်ရင်ပေါ့နောက်နံပါတ်3ကတတိပုဘလောက်ပဲယုံကြည်ခြင်းရှိရှိဘလောက်ပဲလုံးလဝရိယရှိရှိတတိယမေ့တယ်ဆိုတော့ဘလို့မှဆင်မပြေစီဝိုင်းလုတ်တယ်ရောင်းဝယ်လုတ်တယ်ဝင်တဲ့အထွတ်နဲ့မများမတိမေ့နေတယ်ဆိုဘလို့ဆင်မပြေတတိလက်လို့ငှက်တောင်ကျွတ်ငှက်အတောင်ကျွတ်ပြီဆိုတော့မရလူတတိလုတ်ပြီဆိုရင်လည်းစင်မပြေတော့နော်တတိရဲ့ဆက်ရဘက်ကတော့မုဋ္ဌသစ္စာတတိလုတ်ခင်မှုတတိရှိရမယ်နောက်နံပါတ်၄ကတမာတိဆိုတဲ့တည်ကြည်မှုရှိရတည်ကြည်မှုကလည်းဘလို့မှမရှိဘူးဆိုတော့စင်မပြေဘူးနော်တည်ကြည်မှုရှိရနောက်နံပါတ်ကပညာပညာရဲ့ဆက်ရဘက်ကတော့တမောဟဆိုတဲ့တွေ့ဝဲမှုဆိုတော့အနည်းချုပ်မယ်ဆိုရင်တတာဘူဝရိယဘူတတိဘူတမာတိဘူပညာဘူ၅ပါးဘူ၅ပါးနဲ့အညီခြင်းရင်နေရင်တနည်းအားဖြင့်ခွန်အား၅ပါးအဲ့ဒီခွန်အား၅ပါးနဲ့ခြင်းတယ်နေတယ်ဆိုရင်လောကီမှာလည်းဘယ်တော့မှမစီရင်ဘယ်တော့မှလို့တော့အကြောင်းချမ်းသာနာလောကီစီဝိုင်းလူဝဲချမ်းမှချမ်းသာလောကုတ္တရာရှိတော့ဖြစ်မယ်အပေလေးပါးကြားစရာလုံးဝအကြောင်းမရှိဘူးဘေးရဘလို့ပဲဆွဲချမ်းချာဒီ၅ပါးရှိတယ်ဆိုကြားစရာအကြောင်းမရှိဘူးတိရစ္ဆာန်ဘုရားပြိတ္တာအမှုတကယ်ဘုရားအချစီအကြောင်းကိုမရှိဘူး။ကျေးဇူးကြော်ရှင်မင်္ဂတိပိတကဆရာတော်ဘုရားကြီးဆိုတာတိတုပိတကအရင်ဆုံးရဆရာတော်ဘုရားကြီးမိနေစကလုံးလေးဥစ္စာတော်တော့သိကြိုက်ဆရာတော်ရရရဲ့ဘလို့မိနေဆိုင်ဟိုတိပိတကစာမုပ်ပဲပထမဆုံးစာပြီးတော့ကျင့်ပါသူ့ရဲ့ရဟန္တာကြီးဖြစ်တဲ့စာဥပ္ပံဆိုရဟန္တာကဆရာစာဥပ္ပံရဥဆောင်ပြီးတော့ကျင့်ပါတော့ဗောလေတတိနဲ့တတိပေါ့တဘာမမအောင်တဘာမမအောင်စိတ်ကြီးပြည့်စိတ်ကြီးညည်းပြည့်စိတ်ပြည့်လက်မိုင်ချတိပိတကတဘာမမအောင်အဲ့ဒါနဲ့မင်းကိုလေးပဲကဆရာတော်ကြီးရဲ့ငါလည်းပိမိန်လေးရဲ့ဆရာတော်ကြီးကငငယ်တော့ပိမိန်အဲခဏဝင်ချတဲ့အထိဦးပိမိန်လေးဒီဘွက်တွေဖူးဖူးတာပဲကျေးဇူးတော်ရှင်မင်းကိုလေးပိတကဆရာတော်ကြီးနောက်ကလေးတွေကလည်းဒီဗီဒီယိုပဲတွေ့ရမှာပေါ့ဘာရဲ့ဗလားတဲ့ငါလက်မောသူများလက်တဆုပ်စားတော့မရှိဘူးတဲ့ညာနာအားဆိုတော့ဘာကာယအားဘာမှမရှိဘူးတဲ့ညာနာအားနဲ့ပဲသုံးချပါတခါကြီးကမျက်နှာပြက်ပြီးတော့တော်တော်အဆင်မပြေဆရာတော်ကြီးရဲ့လက်စိတ်ကြီးပြက်တဘာမှမအောင်ဘူးအဲ့ဒါနဲ့မြန်မာပြည်မှာရှိတဲ့ရှင်ဘရင်အစတတိတကြွယ်ကိုဆင်းရဲချမ်းသာတဲ့အတွက်အကုန်လုံးလူတိုင်းရဲ့လက်အုပ်တွေချီထားတဲ့လက်အုပ်အကျွေးတွေရှိနေတယ်တိပိတကအောင်စေခြင်းလို့တိပိတကဆရာတော်ဖူးခြင်းလို့ဒီလက်အုပ်အကျွေးတွေငါဆက်မယ်တိပိတကအောင်လုံးမယ်ဆိုပြီးတခါကြီးကခရီးပေးလိုက်ဆရာတော်တွေကလည်းဆရာကြီးကခတိပေးလိုက်တယ်တဲ့မေကွန်ဒီပိကဆရာတော်ကြီးခတိပေးလိုက်ပြီးတော့ဟာခတိပေးတာဟုတ်တယ်ငါဘလို့ကြိုးစားမလဲငါရဲ့ကာယခွန်အားလည်းပြင်ပလေးရင်ဘာမှမရှိညာနာခွန်အားနဲ့ကြိုးစားမှဖြစ်မယ်ဆိုပြီးတော့အဲ့ဒီစောစောကပြောတယ်ဘူဆွဲခြင်းဘူငါးပါးနဲ့အနေကျင့်ဒါပဲတတာဘူလုံးလုံးတတာဆိုတဲ့ယုံကြည်ချက်ငါလုံးရင်ဖြစ်တယ်ဖြစ်ကိုဖြစ်ရမယ်ဆိုပြီးတော့ယုံကြည်ရဲ့အပြည့်နဲ့ဆရာတော်ကြီးကြိုးစားဝိညာဉ်ဘူဝိညာဉ်ရှိတယ်ဝိညာဉ်ရှိရှိနဲ့ကြိုးစားတယ်ကြည်မြတ်သူဘုရားများတို့ယူကြသည့်မျက်နှာရှောင်တခင်ခုချက်ချင်းအလျင်းမရပါ။ညသူတို့အိတ်နေရ။ညအခါမှာသူမနာအမြင့်ကိုသူမြင်လို့သူအစဉ်နှဆတိုးလို့ရင်ကြိုးကုတ်နေတာတကယ်ကြိုးစားတယ်။တကယ်လို့ရင်အုတ်ဖြစ်တယ်ဖြစ်ကိုဖြစ်ရမယ်ဆိုပြီးတော့ဆရာတော်ပြန်ရကြိုးစားတယ်။ဦးဇေနဝါဘုရားတော်ကအဲဆရာတော်ရဲ့စကလုံးလေးယူပြီးတော့တကယ်လို့ရင်အုတ်ဖြစ်တယ်။သူများ10နာရီကြိုးစားရင်ငါ17နာရီကြိုးစားတယ်။သူများ10နာရီအိတ်ငါ9နာရီပဲအိတ်ပဲဆိုပြီးတော့ဆိုင်ကိုရေးထားတယ်။တော့တန်ရမှာဆိုင်ကတ
ကြီးကြီးကျယ်ကျယ်ဖြစ်ဖို့ဆိုရင်ကြီးကြီးကျယ်ကျယ်လုံးလုံးရမှာပဲတခြားနည်းလည်းမရှိဘူးဆိုပြီးကွာကွာတောင်းတောင်းပြင်းနေတာတို့တောင်းတရုံကိုစိတ်တည်နေပြင်းနေတာတို့တွေ့ဝေးနေတာတို့အဲ့လိုတွေစိတ်ကြီးဖြစ်လို့ပြင်းအိဆာအိဆာမဟုတ်ဘူးလုံးမဖြစ်မဲ့ဟာဆိုကိုယ်ကိုတတိပီးပြီးသားဖြစ်တာဒါဥစဉ်ငယ်ငယ်လုပ်ခဲ့တာပြောအဲ့ဆရာတော်ပြည့်တရားဆိုတဲ့ယုံကြည်ချက်အပြည့်သူမှရှိဝိရိယနဲ့တောင်းတာပါတတိယနဲ့မေ့ပြင်းဒီစားလေးချက်မေ့ပြင်းအဆင်မပြေဘူးစီဘဥစ္စာနဲ့ပတ်သက်လို့မေ့လို့ဘလို့မှအဆင်မပြေဘူးတရားရှင်ရဲ့မမေ့ဘူးဟာရည်ကြည်တာတတဝရိယတတိတမာရီဆိုတဲ့တည်ကြည်မှုလည်းရှိမှဒီစားအမြင်ရတည်ကြည်မှုရှိမှမှတ်ထားတာဒီမမိနိုင်တာနောက်ပညာတော့ခုံချုပ်နော်တရားရှုတယ်ဆိုတာလည်းပညာရဲ့အလုံးဉာဏ်ရဲ့အလုံးစာကြက်တယ်ဆိုတာလည်းဉာဏ်စီဘလုတ်တာဆိုတဲ့ဉာဏ်နဲ့ပါမအဆင်ပြေတတဝရိယတတိတမာရီပညာဒီဘုံ၅ပါးနဲ့ညီအောင်ကြိုးစားပိုးဆွဲပြီးတော့ပထမဆုံးသောတိပိဋကဆရာတော်ဖြစ်ခဲ့တယ်နော်ဆိုတော့ဆရာကြီးတော်ဝရညာကြီးနော်ဟောဒီကိုဝင်းသားရဲ့မျိုးဆက်၅ယောက်ဒီမကြီးရောပေါ့၅ယောက်ထင်ပါပရောဆုံးမြတ်တရားသူမြတ်မြတ်ရလိုက်နော်မောင်ဝင်းသားတို့မခင်ပေါ်ပေါ်တို့ဆိုရက်ွက်ထဲနန်းထဲမြို့ထဲမှာဟိုငါသမီးဟာငါသမီးဟာဆိုတာမျိုးဖြစ်နော်မိဘကိုခုံယူစေတဲ့မိဘကခုံယူနေရတဲ့လောကီမှာပဲဖြစ်ဖြစ်လောကုတ္တရာမှာပဲဖြစ်ဖြစ်မိဘကကိုယ်နဲ့ပတ်သက်ပြီးခုံယူနေရတဲ့သာသမီမျိုးဖြစ်အောင်တည်တည်တည်းဒီနေ့ကနေစပြီးတော့သမီးလေးတွေအကုန်လုံးကြိုးစားပူဆွေးခြင်းလောကီနဲ့ပူဆွေးအောင်လောကုတ္တရာနဲ့ပူဆွေးအောင်ဘုံ၅ပါးနဲ့အညီကျင့်နေအဲ့ဒါဆိုရင်ပူဆွေးတဲ့စီးပွားရေးပူဆွေးတဲ့ထိဆုံးရောက်ဒီ၅ပါးနော်ဟိုဦးဇင်းတို့ management တို့ leadership တို့ဦးဇင်းတို့အိန္ဒိယဘုဒ္ဓငယ်မှာဒီတော့တက်တယ်တော့လိုက်ကြည့်တော့ဘယ်ဟုတ်မလဲဘုရားရဲ့ဒီမူ၅ပါးတော့ဘုဇင်9ပါးတော့80ပတ်4ပါးတော့ဒါတွေကိုတို့အင်္ဂလိပ်လိုပြန်ပို့ချင်ဝိနည်းထဲမှာရှိတဲ့စည်းကမ်းတွေဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲအဲ့ဒီအတိုင်းတို့ management တို့နေတာရှိတယ်အဲ့ဒါတွေတော့ဟောဘုရားရှင်အဆုံးပါတယ်ကောင်းလိုက်တာတို့တွေမတိလို့ပဲသူတို့တွေကတော့ဒါတွေမနေနိုင်ပါလိုက်ဖတ်ပြီးတော့သူအင်္ဂလိပ်လိုပါတာပြန်နော်ကဲဆိုတော့ဘုဇင်အောင်တပည့်အတူတူပေါ့နော်မိသားစုတွေလောကီယောလောကုတ္တရာကိုပူဆွေးအောင်ဘုံ၅ပါးဖြစ်တဲ့နံပါတ်1တတယုံကြည်ချက်ခွန်အားတည်မှုတော့ဘူးရှင်းနေတဲ့များရှိအောင်ကြိုးစားနောက်နံပါတ်2ဝရိယနောက်ကပါမယ်နောက်နံပါတ်3ကတတိယနောက်ကပါမယ်နောက်နံပါတ်4ကတမာတိယနောက်ကပါမယ်နံပါတ်5ပညာနော်ဒီ5ပါးဒီဘုံ၅ပါးနဲ့ညီအောင်ခွန်အား၅ပါးနဲ့ညီအောင်ချင်းကြတဲ့ဖြင့်လောကီနဲ့ပူဆွေးလောကုတ္တရာနဲ့ပူဆွေးပြီးတော့နောက်ဆုံးဒီပြန်ချမ်းသာတရားရရှိနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓုပြန်ဒီကုသိုလ်ရအများဝင်ရအောင်နော်